မြတ်စွာဘုရားရဲ့သာသနာမှာဖန်ဝါနေမြတ်ကြတဲ့ကဆင်မြန်းထားတဲ့အတွက်ကြောင့်ရှင်ယဟန်ဆိုတာသေချာသိရင်ပြိဿရဲ့ဘယ်ကိုယ်တော်ပဲဖြစ်ဖြစ်စားချိန်ဒီပါမစ်ဘလောက်မှအဲ့တော့ဒီကိုယ်တော်လေး12နာရီထိုးတော့မှဘာမှလည်းဖုံးမေးစရာမပါဘူးထင်တယ်ကဲငါကတော့ရှေ့ဘုရားယထာထွက်မှဘာဝယ်စားစားရတယ်ဒီကိုယ်တော်လေးငါပါတဲ့ဆွမ်းလေးတစ်လုံးငါပါတဲ့ပေါင်မွန်လေးတစ်လုံးငါပါတဲ့ကြက်သားကြော်လေးတစ်ဖွဲ့ငါလှူအောင်မှပဲလို့ကာလဒါနကိုကြည်လှူရင်ရောပြိဿအဲ့ဒါကာလဒါနမမြောက်ဘူးလားအမလီအဲ့ဒီကာလဒါနကမှပြိဿကြီးကာလဒါနလည်းမြောက်တယ်လို့တန်ဃာတော်အရှင်မြတ်အတွက်အရေးကြီးဆုံးဒီဆွမ်းဖုံးပေးလိုက်တာနဲ့အဲ့ဒီကိုယ်တော်ဒီဆွမ်းကိုမှီဝဲပြီးတဲ့အချိန်ကစာပေတွေကြက်တိုင်းတရားတွေအထုတ်တိုင်းဂုဏ်တော်တွေပွားတိုင်းကိုယ်ဆွမ်းကြောင့်ပြိဿကြီးလုံနိုင်တဲ့အခါကိုယ်အလှူတွေကမြောင်များစွာတန်းစီပြီးတော့ပါမသွားဘူးလားပါသွားတယ်ဒါကြောင့်ဖရာလောင်းတို့ဟာအလောင်းတော်ဘဝမှာဘယ်တော့မှကာလဒါနကိုအလွတ်မခံဘူးဟုတ်လားဒါကြောင့်ဒုပရိသကာလဒါနလေးနဲ့မြင်တတ်ပါစေဟုတ်လားဦးဇင်းလေးဘလောက်ကိုချင်းစာမိတယ်ဟိုဘက်နှစ်ကမွန်မြင်းနေရနဲ့တရားဟောပြီးတော့ပြန်လာတာဒါမွန်မြင်းနဲ့မော်လမြိုင်တို့ဘာလို့ဆိုဓမ္မပူဇာတအားလှူတာဟုတ်လားဒါပေမဲ့23လမ်းတော့မမီပါဘူးဟုတ်လားဟမ်ဘာလို့ဆိုတော့တညဆိုရင်အနည်းဆုံး38သိန်းသိန်း40သိန်း50 23လမ်းနဲ့တော့တခြားစီပဲဟော23လမ်းသိန်း50တော့ပြင်းအောင်ပြင်းနေတယ်ဟုတ်လားဟုတ်တယ်မလားခင်ဗျာပြင်းအိမ်မောချောင်းကြည့်နေလားဟုတ်လားအဲ့တော့ဦးဇင်းရလည်းလေကိုကလှူခြင်းနေတာငါတခုခုတော့လှူစာတင်လိုက်နေလိုက်လှူလိုက်လို့လေအဲ့ဒီမှာကြိုက်ထိုလဲရောက်ရောဆွမ်းဆိုင်ကိုရောက်တော့ရက်ကွာလို့ခဏနာအောင်ဦးဇင်းလည်းရက်ပြီးမကြောက်ဘူးလိုင်းကားကြီးတစ်စီးဆင်းလာမောင်းလာတော့ရက်လဲရက်ရောကိုရင်လေးတွေကြီး12ပါးအခုဒီမျက်စိနဲ့မြင်အောင်လေးတယ်ဦးစင်းကတပါးအဲ့တော့နိုင်ကြည့်လိုက်တော့17နာရီခွဲနေပြီဟာကျောင်းတော်တွေဟိတ်ကောင်တော့အဲ့ကိုတော်လေးတွေသွားပဲအကုန်လုံးတို့ဆုံးကက်ရအောင်သွားခေါ်တော့ကိုရင်လေးတွေဆုံးပုံးပြီးအောင်ကြာတော့ကပ်ပြရလဲညံ့တာဟုတ်ကိုရင်ကတခါကြီးမစားတော့ဘူးဆိုတော့ဆရာတော်မစားတော့ပြောတယ်ဟာညံ့တာကွာလို့မစားတော့ဘူးဆိုတာကကပ်မယ်လို့သွားလျှောက်ကြည့်သမ်းပါလားလို့မင်းကပ်မယ်လို့လျှောက်ပါဆိုဆုံးကက်ခြင်းလို့ဆရာတော်ခေါ်နေတော့ပြောလိုက်ဆိုအဲ့သူတို့ပြောတာကကြာပါလေကွာလို့ငါပြောတယ်အချင်းရမရှိတော့ဟဲ့ကိုရင်လေးစဉ်းစားနာနာဟိုဦးလေးစဉ်းမင်းသားနာနာစဉ်းစားခင်ဗျားဆုံးမစားသေးဘူးလားမစားသေးဘူးဖေဟာဟမ်ကဲလာလာဘာမှမပြောနိုင်တော့ကလေးဆိုဝတ်သားကြက်သားရှောင်းတာလည်းရှိမှာပေါ့ချာဟင်းလေးချအမြန်ချစားလိုက်တာလေပအိုလေးတွေဆိုလေဩပရိသေအာရဘာယာစားဆုံးလုံးလေးလည်းကြီးဦးစင်ကြီးပြီဆိုကောင်းကျောင်းသားတွေကိုခေါ်ပြတွေ့လာလို့စောတော့ကမင်းတို့သွားလျှောက်တော့ဗာပြောတယ်မစားတော့လို့ပဲအခုစားနေတာကြည်သားလို့ဆုံးတအုပ်ပြီးတအုပ်ချနေရတာဒါတော့စားဝမ်းအောင်စားအလုံးစုံအကြီးဆုံးွယ်မှာ12နဲ့13နှစ်လောက်ပဲဒီမှာစားပြီးတော့ကြည့်ပြီးတော့အားရလိုက်တာအဲ့ဒါနဲ့အချိုးဝဲတွေမှာချကျွေးပြီးတော့ဦးဇင်းကဝင်လေးကိုမေးတယ်ဒါလို့မင်းစောတော့ကဘာလို့မစားဘူးလို့ပြောတာလဲဆရာတော်တဲ့တပည့်တော်တဲ့စာသင်လိုက်သွားဖို့ပတ်စံ2000လဲပါတာတဲ့ဆွန်းတက်နဲ့စားရင်1000ရော့သွားမှကြောက်လို့မစားတာတဲ့ကဲတကယ်ခက်ခဲတဲ့ကိုတော်လေးတွေမှာပြိဿရဲ့မိမိလက်ထဲမှာဒီစာအုပ်ဖိုးလေးကြံဖို့အတွက်ကိုအငတ်ခံပြီးတော့နေရတာအများကြီးပဲဟုတ်လားဒါကြောင့်ခရီးသွားရင်များကြည့်ပြီကာလတာလလှူပြရအောင်ဦးစင်းတကယ်ပဲဒါလက်တွေ့ကျင့်သုံးတာဦးစင်းသင်္ဘောစီးတယ်မလားအကုန်လုံးသင်္ဘောထွက်ပြီးတော့လည်းကပိယပိုင်းလိုက်တွက်တန်ခါလေးအကုန်တွက်သူတို့တွေအားနာမှာဆိုလို့ဒါလည်းသမင်းဆိုင်အောင်သွားပြောတာသင်္ဘောမင်းတို့မနဲ့ကြရင်အဲ့ဒီကိုတော်တွေကိုမေးသူတို့ဖုံးမေးနေတာအကုန်လုံးလိုက်ကလိုက်ပြီးရင်ငါရှင်းပေးမယ်သူတို့ဘာမှအလှမခံနဲ့သူတို့ဘာမှတောင်းနဲ့တခိုင်းပြောတာဘာဖြစ်လို့ဒီကာလဒါနမျိုးလှူပါခဲ့တယ်လေဟုတ်တယ်မဟုတ်လားအဲ့တော့အသက်လောက်ကြီးကာလဒါနကိုချင်းစာတတ်တာပြိဿရဲ့ဘာဖြစ်လို့လဲသိလားဟောကိုချင်းစာတတ်မှာတော့ကိုယ်တိုင်ခံစားလို့ပေါ့ဟုတ်တယ်မလားဟမ်ကိုယ်တိုင်ခံစားမှုလို့ကိုချင်းစာတတ်တာပေါ့ဟုတ်လားဥပင်းရဲ့ငယ်ဆရာတော်ကဟင်္ဒရမှာဆိုတော့ဆရာတော်ငါ့စီကိုလာခဲ့စမ်းဘေကားကိုစီလာခဲ့လမ်းမှာဗင်မျိုးအောင်မှဆွမ်းစားဆိုတော့ကျုပ်ကလည်းဆရာတော်ပြောတဲ့မြေပုံအတိုင်းပဲစာရွက်ကန်လိုက်သွားတာဟာလိုက်သွားတော့လမ်းမှာကားကြီးကဘိန်းပေါက်နောက်တစ်လုံးမှထပ်ပေါက်တော့ကားဘိန်းနှစ်ခါပေါက်လိုက်တဲ့ခါကျတော့ကားသမားနဲ့မောင်းတော့တခါကြီးအဲ့ဒီရွာကိုလေအဲ့ဒီရွာမရောက်သေးဘူးလား17နာရီကထိုးကနေပြီဟာရှင်ပြမိတယ်မောင်းကိုကလည်းမသိတဲ့နေရာဆိုရောက်လုံးနဲ့ဟာတော်တော်လေးနဲ့သူ့နာကြီးလည်းမကြည့်ရတော့ဒုက္ခပဲအာယုံဆုံးကလည်းကိုဘာမှမဆောင်4နာရီထားစီရတာအာယုံဆုံးမစားခဲ့ရနေဆုံးကြလည်းဘိုက်ကတကြုတ်မိ7နာရီဆိုသွားပြီကွာလို့ဒီနေ့တော့ငါတော့ဘယ်လိုများလုပ်ရမှာလဲသွားပြီကက်ကြီး3မှတ်တော့ဆိုင်ပြီဟာစိတ်တွေဆင်းရဲလိုက်တာယဟန်ကလည်းတဝါပဲရှိသေးတယ်ဟုတ်လားအချက်ကလည်းမရှိတရှိပေါ့ဟုတ်လားအဲ့တော့တခါမောင်းသွားအဲ့ဒီဆောဆိုင်ရောက်တော့တနာရီထိုးနေလူတွေလည်းတော့ဘာရင်းနေပြီဟာလူတွေလည်းဟိုးနဲ့မှာကြပြီဆာနေကြပြီဟုတ်အကုန်လုံးကလည်းကိုကြက်သားကိုဝတ်သားကိုငါးပဲမဲတင်းပြီးခဲနေတဲ့ချိန်
ညတစ်ချက်ကြီးဟာချိန်နေတော့ထူးကြတယ်အပေါ်မော့ကြည့်လိုက်တော့လှေကားတွေ့တယ်အပေါ်မှာတက်ကြည့်ဘူးမှမရှိဘူးဟုတ်လားဘုရားရှိသွားပြီဆရာအရှင်မြတ်ဗျာအရှင်ဘုရားသားတော်တပည့်တော်အာယုံစွန်းလည်းဘာမှဗိုက်ထင်းမရှိဘူးနေစွန်းလည်းဘာမှမရှိတဲ့အတွက်ဒီပြီးတော့လည်းအရှင်ဘုရားနဲ့တော့ဒီနေ့တော့လက်နဲ့ငြိမ်းငြိမ်းလည်းမရမယ်ဟုတ်လားအဲ့တော့ဘုရားကိုရိုးရိုးသေးသေးပဲတောင်းပန်လျှောက်ပြီးတော့အပေါ်နဲ့လှေကားနဲ့ချောင်းနေဟိုဈေးတွေကလည်းရောင်းကောင်းကောင်းနဲ့ရောင်းနေတာကိုယ်မကြည့်အဲ့တော့ရှုအပေါ်နဲ့လောက်ရတာအကျဉ်းလည်းများနေပြီကြောက်တော့လက်ကုပ်ဖြောင်းလို့တစ်ချက်ကြီးတော့မော့လိုက်ကြည့်လောင်းဆုံးတပွဲယူခဲ့ဆိုတော့သူကလည်းရောင်းညင်ဆိုတော့ဟဲ့ဒီမှာဆုံးတပွဲဆိုတော့အဲ့ပါတက်ချလာသူကနိုင်မကြည့်မိဘူးကိုယ်နိုင်ကြည့်ပြီးကက်လဲကက်ဘိုင်းကြီးကင်ပြီးတော့ကက်မဲ့လောက်ခါမှဆိုတယ်အရှင်မြတ်တနားထိုးနေပြီအမလေးချာလမ်းပါဗျာအဲ့ကိစ္စခင်ဗျားနဲ့မဆိုင်ဘူးကျုံးနဲ့ဖျားနဲ့ရှင်းရမှာတော့အဲ့ဒါဖျားနဲ့ကျုံးနဲ့ရှင်းရမှာခင်ဗျားနဲ့မဆိုင်ဘူးချခဲ့ဆိုပြန်တော့ဟုတ်လားအဲ့တော့ပြိဿကြီးတခါကြောက်လေကိုယ်လည်းပဲဒီခန္ဓာကိုယ်နဲ့ရက်တည်နေရတော့ဆိုအစာအာဟာရပြက်လာရင်ခံနိုင်မှာမလားဒါကြောင့်ကဘာမီးလောင်တော့သားကောင်တော့ချနေအဲ့ဒါပဲဒါကြောင့်ပြိဿကြီးကိုတော်လေးတွေနဲ့များတွေ့ရင်အဲ့ဒီကာလဒါနမလွတ်ပါစေနဲ့ဟုတ်လားဘာကြောင့်မလွတ်စားရလဲဆိုရင်ဖျားလောင်းတို့လမ်းစဉ်ဖြစ်လို့အကုန်လုံးကဒီနေ့ဖျားစုမပန်ဘူးလို့ပြောလို့ရပါမလားပန်သေးလားဖြစ်ဖို့တော့နီးစပ်ပါလေဟုတ်လားဟမ်အဲ့တော့ဖျားလောင်းသူတော်ကောင်းတို့ဟာကာလဒါနဘယ်တော့မှအလွတ်မခံမဲနဲ့လှူတယ်ဆိုတော့မူပလက်ချက်ပြီးသွားပြီကဲကာလဒါနပြိဿကြီးအကျိုးလေးတစ်ခုပြမယ်ရသော်ဘုရားသာသနာမှာပထမဆုံးတရားဥရတာဘယ်ကိုတော့လဲခမကြီးတွေပြောလေညစာမစားခဲ့ဘူးလားစားခဲ့ပါလေဟင်းမကောင်းလို့အသက်မထွက်နိုင်တာဟုတ်လားကွန်းနေညဒါဆိုရင်နောက်ဆုံးတရားရသွားတာဘယ်ကိုတော့လဲဘယ်နဲ့ပြန်စဉ်းစားအောင်နောက်ဆုံးတရားရဘုရားပြိဋိဘံစံဃာနီတရားတွေ့လာတာဘာလို့လဲကျုပ်ဟောထားတယ်နော်ဘာလို့လဲသူပတ္ထပြပိုင်သူပတ္ထယဟန်ကြီးဟုတ်လားကဲမြတ်စွာဘုရားရဲ့တရားကိုနာပြီးတော့တရားဥရတာကကွန်းနေညဘုရားပြိဋိဘံစံဖို့မိနစ်ပိုင်းအလိုလေးကြမှာတရားဒုတရားမြတ်ရတာကသူပတ္ထတဲ့အလွန်မဝေးဘူးလားနှစ်ပေါင်းဘယ်လောက်ချားသွားလဲ45နှစ်ဖခင်က45နှစ်ပဲနေသွားတာမို့လားဟောဘယ်ချိန်ကြီးကဒီလောက်တောင်ကျင့်ထားကြတာလဲဟမ်အဲ့တော့45နှစ်ချားပြီးမှတရားတွေ့တယ်ဟိုမှာကခွန်းနေညကတရားတွေ့ပြီးတော့ပြိဋိဘံစံတဲ့အထိမြတ်စွာဘုရားသာသနာမှာဖခင်နဲ့အတူနေသွားရတယ်သူပတ္တယဟန်ကြီးကသူလည်းယဟန္တာဖြစ်ရောခဏလေးမိနစ်ပိုင်းဆိုဘုရားလည်းပြိဋိဘံစံသွားပြီတဲ့မရှိတော့ဘူးအဲ့ဒီနှစ်ယောက်ကပြိဋိဒီဘဝမှာဒါရှင်းနောက်လေးကွာနေတာဟိုဘဝတော့ညီကိုအရင်ဘာတော်ခဲ့လဲညီကိုရင်မြတ်စွာဘုရားနဲ့သံဃာတော်အရှင်မြတ်တွေကလေကစင်းဖြတ်ရှောင်းပြီးတော့ကြွလာတဲ့အချိန်ညီလုတ်တဲ့ကွန်းနေညာအလောင်းကဟာသံဃာတော်အရှင်မြတ်တွေကြွလာတဲ့အချိန်ဒီအချိန်ကဆွန်းလိုအပ်နေပြီငါတို့မှလည်းဆွန်းလည်းမရှိဘူးကဲမရှိမတက်နိုင်ဘူးရှိတာလူမယ်အကိုကြီးဒီစဘာကိုပဲခူးပြီးတော့မုံလန်းထောင်းပြီးတော့လူမယ်ပေါ့လေခုခေတ်လိုပြောရင်မုံစမ်းပေါ့ကဲညီလုတ်တဲ့ကွန်းနေညာမုံလန်းတွေအမြန်ထောင်းပြီးတော့မှအဲ့မှာဘုရားရှင်နဲ့သံဃာတော်အရှင်မြတ်တွေကိုအချိန်ကာလနဲ့အမိဆွမ်းသားကြီးမလွန်အောင်ဆိုပြီးတော့အမိလူလိုက်တာညီငယ်ဖြစ်တဲ့ကွန်းနေညာတာကလေသူ့စကားတွေမနုမရက်လေးကိုမုံစမ်းထောင်းပြီးတော့လှူနေတာအကိုကြီးသူ့ဘက်တာနှမျိုးလို့မလူကွာတဲ့မင်းစဘာမှမဖြစ်သေးပဲငါကတော့စဘာဖြစ်ပြီးမှပဲဆန်ကျိတ်ပြီးတော့ဆွမ်းမဲ့ကတ်တော့မယ်ကွာဆိုတော့ပြိဿကြီးတရားတရားတော့မရှိဘူးလားနောက်ကျသွားသလားရှိကျသွားသလားသူ့စဘာမဲ့အောင်စောင့်ရအောင်မယ်ဘုရားကြွခြင်းမှကြွလာတော့ဟုတ်တယ်မလားအဲ့တော့သူကစဘာမဲ့မှရိတ်သိမ်းပြီးတော့ကောင်းဦးဆွမ်းဆိုပြီးရွာဦးကျောင်းကဘုန်းကြီးအောင်သွားလှူတာတော့ရှိရင်ရှိမှာပေါ့ဘာဖြစ်လို့လဲဆိုဒီဘဝမှာကောင်းကျိုးပေးတာကိုအဲ့တော့ပြိဿကြီးအဲ့ဒီကောင်းမှုဟာတကယ်ကာလဒါနလိုအပ်တဲ့အချိန်လှူလိုက်တဲ့ကွန်းနေညာအလောင်းရဲ့ကောင်းမှုကဟောမြတ်စွာဘုရားသာသနာမှာကြုံနေကြရောပြင်စဝဂ္ဂိ5ပါးတည်းပါပြီးတော့အရင်ဦးဆုံးတရားဥရသွားတာနောက်ဆုံးပြိဿကြီးဘယ်ချိန်ဘယ်ခါမှမသိပဲနဲ့လှူလိုက်တဲ့စဘာမဲ့မှဆန်ကျိတ်ဆွမ်းချက်ပြီးတော့လောင်းလိုက်တဲ့သူပတ္တကြီးလောင်းလိုက်တဲ့ကောင်းကျိုးကရတော့ရတယ်သို့တော့ဖရာလည်းပြိဋိဘံစံတော့မယ်သူလည်းယဟန္တာဖြစ်သူလည်းယဟန္တာဖြစ်ဖရာလည်းမရှိတော့ဘူးဆိုတော့ယဟန္တာတော့ဖြစ်တယ်ဖရာနဲ့အတူနေခွင့်အကြာကြီးရရလားမရဘူးဒါကြောင့်ပြိဋ္ဌာကြီးဟိုဥပုပ်ကြမှာလှူမယ်နောက်ဥပုပ်ကြမှာလှူမယ်ဝါကျွတ်ခါနီးမှာလှူမယ်မွေးနေ့ကြမှာလှူမယ်လေလုံးမနေနဲ့ဟုတ်လားအခုအလှူချက်ဘယ်လောက်ပေါ်ပြီလဲပေါ်မှဖြစ်မှာဟုတ်လားကဲတို့ပြိဋ္ဌာအကျိုးပေးတွေစောစောစီးမလိုချင်ဘူးလား
အစောကြီးစိန်နေရွှေတွေငွေတွေတိုက်ကြီးနဲ့လန်ခရူစာကားကြီးနဲ့သူများကိုမျက်စောင်းထိုးပြီးစီးရတဲ့ဘဝမလိုချင်ဘူးလားလိုချင်စောစောစီးစီးလူဟုတ်လားဟိုသူများတွေစီးလို့မော်တဲ့အောက်ကမှသွားလို့လိုက်တော့အခုကျုံပဲကြည့်ဟုတ်လားဒီပါကျတော့ပဲတာအောင်မတက်နိုင်ဟုတ်လားဝယ်မဲ့ကြရင်ကြောင်းဆောက်ပဲကြောင်းနဲ့ထဲလိုက်ရပြန်မတက်နိုင်ဘူးငါလည်းပဲသူ့ဘတ်တာကြီးလိုပဲနေမှာနောက်ကြလူခဲ့လို့မော်တဲ့အောက်ကပဲစီးနေရတာနေမှာလို့မော်တဲ့အောက်တာစီးရပေမဲ့ကောင်းတာလည်းစီးဥပါတယ်ဟုတ်လားအဲ့ဒီအကြောင်းလေးပြောရင်ရင်သာလို့မပြောတော့ဘူးဟုတ်လားအဲ့တော့ပြိဿပြောချင်တာကကာလဌာနအချိန်ကာလအားလျော်စွာအကျိုးပေးခွင့်ကောင်းနေလိုချင်တယ်ဆိုရင်ကာလဒါနမိအောင်လှူပါဘု து ရဲ့လမ်းစဉ်လဲသတ္ထာယဒါနံဒိဋ္ဌိယုံယုံကြည်ကြည်နဲ့ပေးလူပါတယ်သက္ကိသံဒါနံဒိဋ္ဌိလူဝဲဝတ္ထုကိုလည်းယူသေးတယ်အလူကံပုဂ္ဂိုလ်ကိုလည်းရိုးရိုးသေးသေးနဲ့ပေးလူတတ်ကြပါ၏ကာလီနာဒါနံဒိဋ္ဌိမြတ်စွာဘုရားရဲ့သာသနာ့ဝန်ထမ်းရှင်ဟန်တွေနဲ့တကွအလူကံပုဂ္ဂိုလ်အလုံးတွေအပေါ်မှာကာလအချိန်ကိုမလွန်အောင်သိတတ်တဲ့တရားပြတ်သားတဲ့တရားစေရနာထက်သန်စွာနဲ့ပေးလူတတ်ပါ၏ကာလနဲ့တပြေးညီလှူလိုက်တော့အခုကိုယ်နေညာနဲ့သူပတ္တတို့ကြီးလိုက်ရင်ပဲပြိဿကြီးကာလဟာစောရင်စောသလောက်အကျိုးမပေးဘူးလားအေးအကျိုးပေးပါတယ်ဒီတော့မူပနစ်ချက်ပြီးပြီလေချင်းနေကောင်းတယ်တရားမင်းနဲ့လိုက်သိတယ်ဟုတ်လားသက္ကေဇန္ဒာနံဒိဋ္ဌိကာလိနဒါနံဒိဋ္ဌိအနုဂိတာစိတ်တော်ဒါနံဒိဋ္ဌိနံပါတ်၄ကြတော့ဘုရားလောင်းသူတော်ကောင်းကြီးတွေကအလူဒါနတစ်ခုကိုလှူရင်ပြက်ပြက်သားသားပေးလှူတယ်သိတဲ့ဘယ်လိုပေးလှူလဲကိုလှူပြီးလိုက်တဲ့လှူဝယ်ဖို့ထုပစ္စည်းရဲ့ပေါ်မှာပြန်ပြီးတော့တောင့်တတာမျိုးငဲ့ကွက်တာမျိုးနှမျောတာမျိုးဟာမှားသွားပြီလားမသိဘူးလို့နောင်တရတာမျိုးဘုရားလောင်းတော့မှဘယ်တော့မှမရှိဘူးကဲပြိဿအဲ့ဒီဟာကိုအရေးမကြီးဘူးလားအခုတော်တော်များများတို့ဓမ္မဆွေတော်မျိုးတော်တွေလှူလားမလှူဘူးလားလှူပြီးတိုင်းမှာတစ်ခါတစ်ခါမှအဲ့ဒီကောင်းမှုမျိုးကြုံသလားမကြုံဘူးလားလှူလို့မှမပြီးသေးဘူးလင်မန်းတစ်ချက်ပြောက်တာနဲ့မှားပါတယ်ဟဲ့ဒီအလှူမိတာငါမင်္ဂလာဥတုံနဲ့နှစ်ယောက်အတူတူရေသက်ခွက်ကင်ပြီးချရတဲ့လင်မန်းလေးမှာပျောက်ရသလားဆိုပြီးဒေါသဖြစ်လိုက်တော့လှူပြီးသားလေးတွေကကုန်မသွားဘူးလားဒါကြောင့်လှူပြီးသားရဲ့အပေါ်မှာပြတ်သားပါစေနှမျောတာမျိုးတောင့်တတာမျိုးပြန်လည်ပြီးတော့ငဲ့ကွက်တာမျိုးမရှိရဘူးကဲအားလုံးတို့ဓမ္မဆွေတော်မျိုးတော်တွေလှူတော့လှူကြတာပါပဲခမည်းတော်အလှူနဲ့ဘုရားလောင်းရဲ့အလှူဘယ်အလှူအများလဲရသော်ဘုရားလောင်းဝိသန္တာမင်းကြီးလက်ထက်တော့ဘာတွေကိုလှူခဲ့ဟာမှိုင်းတာဟမ်ဒီဘောမင်းသာမီးမွေးဆရာတာကြားတယ်အကုန်လှူပါတယ်ဘုရားဘာမှမပြောလို့မရတော့ဟုတ်လားမှားမှမမှားတော့ပဲသူဒီထဲမှာအကုန်ပါသွားတာဟုတ်လားဟမ်ဒီဘောမင်းကိုသာမီးမွေးစစ်တော့ကဲဒီဘောမင်းကဘသူသားလဲမင်းလုံးမင်းသားဒီခေတ်လို့ပြောရင်ပြိတ္တဘသူသားလဲမင်းလုံးမင်းသားပေါ့ဟုတ်လားအဲ့တော့လေဆရာတော်ကြီးတွေကစာမေးပွဲစစ်နေဟဲ့ဒီဘောအကုသိုလ်စိတ်က12ပါးမို့လားမှန်လားပါဗျာအေးနဲ့ပတ်အောင်လေကွာဟုတ်လားကဲဒီတက်ပို့ပြီးတော့သိရဲပါမလားဒီဘောမင်းပြောပါလေအခုလည်းပဲဒကာကြီးဟုတ်လားဟမ်ခုလည်းကပါလေဝိသန္တာမင်းကြီးလက်ထက်ကဘာတွေလှူခဲ့လဲဆိုတော့ကုန်ပါဗျာမှန်းနေတာပဲဟုတ်လားကဲပြိဿတိုင်းပြည်တပြည်လုံးကကန့်ကွက်နေတဲ့ဂျားတွေကဆင်ပြူတော်ကြီးကိုမတူခဲ့ဘူးလားမောင်တော့ကိုချစ်လာကြီးရဲ့ဆိုပြီးတော့နှုတ်ကတဖွားဖွားပြောမျက်ရည်တွေဖြိုင်စည်းပြီးတော့အတင်းတောင်းပန်နေတဲ့ဂျားတွေကမတ်ဒီဒေဝီမိဖုရားကိုမတူခဲ့ဘူးလားအဖေနဲ့မခွဲနိုင်ဘူးအဖေကြီးနဲ့သားတို့သမီးတို့မခွဲနိုင်ဘူးလို့အတင်းငိုကြွေးခြေသလုံးဖတ်ပြီးတော့အဖေကိုမခွဲနိုင်လို့တောင်းတနေတဲ့သားနဲ့သမီးဇာလီနဲ့ကနာစိန်ကိုမလူခဲ့ဘူးလားကဲဒီထဲမှာကဲဇနီးမယားကိုလှူဖို့တဲ့လူပါလားသားသမီးလှူဖို့တဲ့လူပါလားကဲဒကမာကြီးတွေလင်းယောက်ျားကိုလှူခြင်းစိတ်တွေပဲမပေါက်ဘူးလားဟမ်လှူခြင်းမှာအကျုပ်သိတယ်ဟုတ်လားဘယ်နည်းအလှူခြင်းဆုံးလဲပြောပြအောင်မလားအရှင်ဘုရားစနေနေ့နဲ့တနေ့ကလေးရောက်ရင်တပည့်တော်တို့ကြည့်ချင်တာကကိုရီးယားကသူကြည့်နေတာကမန်ယူဟုတ်လားဘယ်လိုမှအပေးယူမတဲ့တော့အဲ့ဒီနေ့တရက်တော့ကျောင်းကိုလှူခြင်းပါတယ်ဘုရားနောက်နေ့ကျမှပြန်ခေါ်မယ်ပြိဿဟဲ့ဒကမာကြီးတွေကိုမင်းနဲ့ကျုပ်ပြောတယ်ဝိသန္တာမင်းကြီးအားကြပြီးတော့ဟိုကတော့မရလှူလိုက်တယ်ဗျာခမရတို့ကလည်းရွက်ဆောင်းပြီးတော့ကဲဝ
Witandara Minga Mayanu, do a nail jan do Lulai Bala, Lugin, the Sunny Denin, Yakan Lugu Lugin, the Inun Abu Mamia, the studio volume way, the video of Korea, Hona, Tado Mania Lali, Mali Jodagama, Namero Majoro, Hona, Jauna Video, Chona Igweni, Mania Uzia Lanema, Mizima, Doshe Uro, the Awema Hora. Pomone, the Awen Nivi needed. Yaneno, Dina, Namine Monjara, easy, Goale, Limadida. Do the piano man. I had a little Balupiana. Tinia Saka at the Salamare. Father Namero Yubia, oh, China. Salani Gigi, a Saint Danilo, China, Tabaro, Tini Sala, Lala, in the little Malona. I know, the Raidi Jano, Bono Jana, Duruja, Korea Mena Jana Jana. Moleman Lubio, China Jai. China Jai. I know, Brother. Yojanaga, yet what Paya long to you may say. Udeno flew like the PC lady, huh? Don't know see a Ludala. A day Aramas flew kind of bar. Ke Ubama, Joga Nevido, Tagamairo, Canalo Nivadi, Limakane, Cho, Levene Limakane, Cho, good flu, maybe a Sina. Masiva, Tagamairo. Tana Gonyoga, neighbor, the young nine, Dini, Louis Manava, neighbor, young nine, let go little Chokeva, Lijulin of Yoyo. Dovi, Tipui, no Mapinga Bane. Now the bed, sending Yantara Luma, Laton, the La. I don't believe they. Yojino, Lalaya, Tagiza, Kalina, Anogaida. Yet that is it, Maluapula. Luade, Lule, Lubini, Lubigama, Ponigo, Maginello Dorago, a Poesigo, Maginello Dorago, Hodemona, Tadamidi, a Bayu, Mamialo Dorago, a Lude, a Dwat, Negia, Mamiaula. Malido, Dwada, Pony, Lumes, Lulayada, Polituri, and New Sony, like your daughter, what are doing, Chili, Vetos, okay, a out at a Kuku, a Lapshamala. Oh, Malone, go a lua, Piat Abasi. I don't, Edinia Mako, Agudo, when no maiden, that he be like, oh, Jesus. Nalure, Alunega, Zingana, Dongana, Laube, she did with another many letter donga, Saligana, Zing, Dadamigole, Lugede, Madide, we Miviagole, Lugede, Naka, Badi, Madon, Lokevala. Don't know that. A Lugane, Bonaga, the Kare, Kalidi, Comiano, a tin shiny dado, Paya Lawyer, say them. Oh, not leading at the media, Yakan, not long at the middle man, not Lubide, not a sign of Bude. Pagin the Yawet, Nayozen, Pimans or Kanzaya, Dwayne, Mingada Mayane, not the meat Mayane, to Comahagi. Yet that any of my brother, do call Magona. He died out. I don't know the Mabon, do the only. Yes, I Dana, Kangane, Tuyari, a Chilima. Yadaro Dangaro, Shimya Dwiga, Dana down, Jibion Swane, Tassau Nide, Bariadi Dana, Sabidi, Tijani, Bucha Nide, Badi Dana, Diadamari, Goraja Nide, Dana, a sit, Dana, a sit, Payadea Dana, a sinne, Twide, a chima, Mimi, Dana, Gamu, Lugi, Daima, Piatavazi, Luwe Wutu, Aluga, Bama, Mange Quane. Eddie Piat Bahade, Saint Lude, Aludi, Aduya Nansen. Piano and Nansen, Daniel, Fluda Bazi, Hala, Preda, Tojamila. Camado, Zagalo, Bioy, Joga, Shimo, something I out of Papa. Hana. That Diana, Didi, Yogi, Diane, Belu, the low. That is Dana Didi, Luwe Wotune, Aluga, Ole, Yo, Didi, Biluyane, Kalina Dana Didi, Yakobia Dano, Dangaro, Shimia de Adua, Abagale, Lucy, Chanya Dana, Dana, Puwe, Yazide, Kala Dana, Gode, Nion, Ludan Yavane, Anogaida, Zeda, Dana Didi, Mimi Lurambi, Luwe Wotuye Aboma, Konja Dwararie, Aboma, Leve. Get question, don't do it. Yanlin Namio Bido, so that Chichin Kim Bido, Piata Swan, Pilu Javare. Venachene Adane Zabareza, Lubaheza, Danan Didi. Reda Payano Duragon Yidoye, no, so the Malade, Muga Vale, Soye, Alulana, Daku, Bulai, Soye.
ကိုအလူကြတော့အကောင်းလေးနဲ့ချီးမွမ်းကန်းနေဖွင့်သူတစ်ပါးရဲ့အလူကြတော့မကောင်းတာတွေရွေးရှာပြီးတော့ကဲ့ရဲ့ပြောဆိုကိုအလူကြတော့ချီးမွမ်းသူများအလူကြတော့ကဲ့ရဲ့ပြီးတော့လှူဒန်းခြင်းကလည်းလွတ်ကင်းအောင်ပေးလူတတ်ကြပါတယ်ကဲအဲ့ဒီဟာတွေအောင်လောကမှာမရှိဘူးလားရှိတယ်အမလေးရက်ကွက်နှစ်ခုပိုင်ပြိုင်လာရင်ရက်ခွက်နှစ်ခုဟိုရောတရက်ကွက်တဲ့တော့မပြိတ္တာဟိုဘန်လန်းဒီဘန်လန်းမပြိုင်ဘူးလားသူတို့ဘက်ကလှူတာဘာလဲအမလီပဲကလာရင်ပြင်းစရာတော့ကောင်းနေသူကဝတ်ပါပြိတ္တာမလှူဘူးလားအဲ့တော့ပြိုင်ပြီးလှူလိုက်တာပြိတ္တာပြိုင်ရင်နဲ့ဈာတွေကအလုပ်ဖြစ်တာတော့ဖုံဖုံလို့ပဲဟုတ်လားဟမ်အဲ့တော့ပြိတ္တာလှူပါအကောင်းဆုံးတပတ်မှာတနက်တော့ဆွမ်းရင်အကောင်းလေးနဲ့လှူတာတကယ်ကောင်းပါတို့တော့ကိုယ်အလှူဟာအကောင်းနေလှူရင်အကောင်းပေါ်မှာမုဒိတာပွားပီတိတွေပွားပြီးတော့အိုးကြည်စမ်းငါတို့ရဲ့ကျွေးနေစာဝတ္ထုငွေကြေးနဲ့ဖြစ်ပေါ်လာတဲ့အလွန်ကောင်းမွန်တဲ့ဆွမ်းအလွန်ကောင်းမွန်တဲ့ဟင်းလျားတွေလှူဒန်းလိုက်ရတာဒီဆွမ်းကိုဒီဟင်းကိုဖုံးမိလိုက်တဲ့ဒီတန်ဃာတော်အရှင်မြတ်တွေဒီနေ့ကျက်တဲ့စာရီရာတိုင်းဒီနေ့အာထုံတဲ့တရားဓမ္မတွေတွေ့တိုင်းငါတို့အလှူပါနေတယ်အကောင်းကနေအခြေခံပြီးတော့ကောင်းတဲ့ကုသိုလ်တွေပွားလိုက်ရင်ကုသိုလ်ဟာမတိုးဘူးလားအဲ့ဒါလို့မဟုတ်ပဲနဲ့အမလီတို့23လမ်းဒီနေ့ပထမကျင်းချထလိုက်တာ24လမ်းလူတွေဘာမှလုံရမှန်းတော့မသိဘူးဆိုတော့ဟောကဲ့ရတာနဲ့ချီးမွမ်းတာတွဲမသွားဘူးလားအဲ့ဒီလိုလည်းမလုပ်ပါနဲ့တဲ့ဘာကြောင့်လဲကိုယ်အလှကိုကုသိုလ်ရအောင်ရှက်ထားလိုက်သူများနဲ့နှိုင်းရှင်လိုက်တာနဲ့လူဟာနှိုင်းရှင်ပြောလာတယ်နဲ့သူလည်းကောင်းတယ်ငါလည်းကောင်းတယ်လို့ပြောတဲ့ပုဂ္ဂိုလ်များသလားတို့ပဲကောင်းတယ်သူတို့မကောင်းဘူးပြိတ္တာကြီးသူတို့ပဲကောင်းတယ်ဆိုရင်တို့ပြောသလားခါမှတော့မစင်သားမျိုးဟုတ်လားအမြဲတမ်းကိုယ်ပဲကောင်းတယ်ပဲကိုယ်ပဲမှန်တယ်ပဲကိုယ်ပဲဟုတ်တယ်ပဲပြောနေတာဆိုတော့အဲ့ဒီလိုမျိုးကိုယ်အလှကြတော့ချီးမွမ်းသူများအလှကြတော့ကဲ့ရဲ့ခြင်းလည်းပဲဘယ်တော့မှမလုပ်ပါနဲ့အဲ့ဒီလိုလုပ်လိုက်ရင်လည်းပဲအလှဒါနရဲ့အကျိုးကရတဲ့သလောက်ရပါမလားမရတော့ဘူးဒါကြောင့်မြတ်စွာဘုရားလောင်းတို့ရဲ့နံပါတ်5ဖြစ်တဲ့မူဟာဘာလဲဆိုရင်ဘလောက်ပင်များဘလောက်ပင်နဲ့အလှဒါနပြုလုပ်နိုင်သည့်တိုင်းမှာမိမိရဲ့ဒါနကောင်းမှုနဲ့မိမိရဲ့အလှခံပုဂ္ဂိုလ်ကိုသာအာယုံပြုပြီးတော့စွမ်းနိုင်တဲ့ဒါနကောင်းမှုကိုပြက်သားနဲ့ပီတိပွားပြီးတော့လှူဒန်းကြပါတယ်တရားပုဂ္ဂိုလ်ကြတော့ကဲ့ရဲ့ကိုယ်အလှကြတော့ချီးမွမ်းခြင်းဆိုတာအမြဲတမ်းကင်းလို့လှူဒန်းကြပါတယ်ဒီတော့အားလုံးတို့ဓမ္မဆွေတော်မျိုးတော်တွေနဲ့အလှဒါနပြုလုပ်တိုင်းမှာကိုယ်အလှကြတော့ချီးမွမ်းသူများအလှကြတော့ကဲ့ရဲ့ဆိုတဲ့အလှတွေရှောင်ရင်အကျိုးမများဘူးလားများတယ်ပြိဿဒါဆိုရင်လှူတတ်ပြီလားကဲအလှဒါနဝတ္ထုတစ်ခုစွမ်းတစ်စုံသင်္ကန်းတစ်စုံကြောင်းဆေးကဲတစ်ခုခုလှူပါပြီတဲ့နံပါတ်1ဘာမူနဲ့လှူမလဲနံပါတ်1ဘယ်လိုပုံစံနဲ့လှူမလဲကျုပ်လက်ကမချိုးရရင်လေဖြတ်သွားနံပါတ်1သဒ္ဓတရားနဲ့ယုံကြည်လှူမယ်နံပါတ်2ဗမာလိုပဲပြောမှရပါတယ်အင်္ဂလိပ်လိုမပြောနဲ့ဟုတ်လားနံပါတ်2ရိုးသေးဘာကိုရိုးသေးလဲလူဝဲဝတ္ထုနဲ့အလှခံကိုရိုးသေးနံပါတ်3ကာလဒါနဟုတ်လားကဲကာလဒါနမှာကျုပ်ပြောထားတာလိုအပ်တဲ့အချိန်ဒီဟာကာလဒါနဟုတ်တယ်မို့လားလိုအပ်တဲ့အချိန်ဒီကာလဒါနကဲဦးဇင်းဆက်ရှင်နဲ့အမေရိကန်ကိုသွားမယ်အခုဒေါ်လာလိုတယ်ဆိုခင်ဗျာဘာပြောမလဲလိုကိုကိုရှာဖို့ပေါ့နော်တညရနေနေမှမဝယ်သွားပေါ့ပြိဿကာလဒါနကိုအချိန်ကာလကိုမိအောင်လူတယ်နံပါတ်4ပြက်သားလူတယ်လူဝဲဝတ္ထုအလူကံပုဂ္ဂိုလ်ဘာမှမငဲ့ကွယ်ဘူးနံပါတ်5ချီးမွမ်းကဲ့ရဲ့ကင်းပြီးတော့လှူတယ်ဆိုတော့ဘယ်နှချက်လဲအေးအဲ့ဒါဘု து ရဲ့မူလဲဘေကဝေပရိသလေးပါจิตမိတော်သဗ္ဗရိသဒါနာနိဘုရားအလောင်းသူတော်ကောင်းကြီးတို့ရဲ့ပေးလူခြင်းအလူဒါနတို့သည်ဣမာနိပြင်စဤငါမျိုးတို့ပါသည်ကတမနိပြင်စဘေငါမျိုးတို့လို့ဆိုလို့ရှိရင်သတ္တယဒါနံတိတိ
ယုံယုံကြည်ကြည်ပြက်ပြက်သားသားတရားတရားနဲ့ပေးလူကြပါပေကုန်၏သက္ကိသဒါနံဒိဋ္ဌိလူဝေဝတ္ထုနဲ့အလူကံပုဂ္ဂိုလ်ရဲ့အပေါ်မှာရိုးရိုးသေးသေးနဲ့ပေးလူကြပါပေကုန်၏ကာလိနာဒါနံဒိဋ္ဌိအချိန်ကာလကိုကြော်မသွားရအောင်ကာလနဲ့တပြေးညီပေးလူလို့နေတတ်ကြပါပေကုန်၏အနုဂိတစေတံဒါနံဒိဋ္ဌိမိမိလူလန်းလိုက်တဲ့လူဝေဝတ္ထုအလူကံပုဂ္ဂိုလ်ရဲ့အပေါ်မှာပြတ်သားတဲ့စိတ်ထားနဲ့ပေးလူတတ်ကြပါပေကုန်၏အတ္တနဲ့ဇာပရိဇာနုပ္ပါဟိသဒါနံဒိဋ္ဌိမိမိကိုယ်ကိုကြတော့ချီးမွမ်းသူတစ်ပါးရဲ့အလူကြတော့ကဲလို့ခေါ်တဲ့ချီးမွမ်းခြင်းကဲခြင်းလွတ်ကင်းတဲ့အလူဒါနမျိုးကိုလှူဒါန်းကြပါပေကုန်၏ဘေကဝေပရိသတ်လေးပါခြေသားခြေသားမိတော့သဗ္ဗရိသဒါနာနိဘုရားအလောင်းသူတော်ကောင်းကြီးတို့ရဲ့အလူဒါနတို့သည်ဣမာနိခောပြေစာဤငါဘုရားမိတ်လိုက်တဲ့ငါမျိုးတို့ပါပေသည်ဣတိသောဘဂဝါဘုန်းတော်6ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဩစာကရုဏာရှိသွားမေတ္တာအဖြင့်မိန်ကြတော်မူလိုက်ပါပေသတည်းကဲပြိဿရေနောက်ဆုံးအပြီးလေးမှာလင်္ကာလေးနဲ့သိကြရအောင်လိုက်ဆိုသဒ္ဒါကြီးညိုရိုသေလစွာအခါကိုသိမစွန့်ညိပဲမထိမပါလူတုံညာမသာသဗ္ဗရိသမြတ်ဒါနာသဒ္ဒါကြီးညိုရိုသေလစွာအခါကိုသိမစွန့်ညိပဲမထိမပါလူတုံညာမသာသဗ္ဗရိသမြတ်ဒါနာမှတ်မိပြီလားမှတ်မိရင်တို့ဓမ္မဆွေတော်မျိုးတော်တွေဘာအလှပဲလှလူဟောဒီမူငါးချက်နဲ့ညီအောင်လှူတတ်ပါစေလို့ဝမ်းမြောက်ဝမ်းသာပဲမိုးလည်းမရတဲ့အတွက်ဒီလောက်လေးနဲ့သိညရအောင်နော်ဒေသေတံသုဒ္ဓဗုဒ္ဓေနသုနိတဝါဓမ္မဒေသနာအဘိနန္ဒနာစေတေနသာဓုသာဓုတိပါဒထာသာရောတရားနာလာရပါတဲ့အမြတ်ဓမ္မပေါင်းသူတော်ကောင်းတို့ဒုမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသုဒ္ဓအဖျားဖျားကိုပြီးစွမ်းတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏သန္တိကံဝဋ္ဌတော်မှာဒေတိတံတဆင့်ခံငါဟောကြားအပ်သောဣမံဓမ္မဒေသနာမိမိရဲ့ဒါနကောင်းမှုသည်ပါရမီမြောက်တဲ့ကောင်းမှုဖြစ်ဖို့ရန်ရည်တန်အာယုံပြု၍ဟောကြားအပ်သောလူထပ်ပါစေအမည်ပေးလိုက်တဲ့ဣတရားဒေသနာတော်မြတ်ကိုဒုနေတဝါကောင်းစွာယုသိနာကြကြကုန်ပြည်သည်ဖြစ်၍အဘိနန္ဒနာစေတေနာအလွန်နှစ်သက်ရွှင်လန်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်အဘိနန္ဒနာစေတေနာဟောဒီကိုယ်တော်သူပြောတော်လေသူမေတော်ကြီးရှိတဲ့လမ်းလို့ပြောတယ်သူဟောလိုက်ပြန်တော့လည်းပဲတရားရက်ွက်တရားလမ်းလို့2 နာရီတော့မပြည့်ပါလားသူရှိခြင်းတော့လည်းရှိတယ်သူတိုးခြင်းတော့လည်းတိုးပြန်နေလို့တရားလေးသဘောစကားနဲ့ပိုင်းသွားတဲ့အတွက်ကြောင့်စိတ်ထဲမှာမတင်းမကြသဘောစကားနဲ့ပြန်ရမယ်ဆိုရင်ပရိသတ်ကြီးအပြစ်တွေနဲ့တော်ရန်တင်မနေနဲ့ဟောဒီကိုယ်တော်တရားဝဲတော်ပါပြီပြောရင်ကနေမနက်ဖြန်ဟိုဘနာကလာသာလမ်းမှာလဲဒီမျက်နာကြီးပဲထိုင်ပြီးတော့ဖွင့်ပွဲအခမ်းအနားကျင်းပလို့ဟောရအောင်မှာဖြစ်ပါတယ်။ဒါကြောင့်ဟောဒီတရားဝဲတိုးတယ်ထင်ရင်မကျေနပ်တစ်ကပြန်စဖို့မနက်ဖြန်ဟိုဘလမ်းကြွားကြပါလို့ဖိတ်ခေါ်ရင်းဖြင့်ပရိသတ်ကြီးမြန်မြန်လေးပြင်းလို့ကြည်ကြည်လင်းလင်းဝမ်းမြောက်ဝမ်းသာပီတိဖြာရကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်သံကို
ဘာသထာသုံးချိန်သုံးဝနှုံမြဟ၍ကောင်းစွာမသွေကျွေးလိုက်ကြလေကုန်ရာသတည်း